ထိုင်းနိုင်ငံနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့မြန်မာပြည်အရှေ့တောင်ပိုင်းမှာရှိတဲ့ကရင်ပြည်နယ်ဟာမြန်မာနိုင်ငံအစိုးရနဲ့မတူညီတဲ့လက်နက်ကိုင်အဖွဲ့များအကြားမှာဖြစ်ပေါ်နေတဲ့အရှိကြဆုံးလက်နက်ကိုင်ပဋိပက္ခတစ်ခုကိုတွေ့ကြုံခန်းဆားနေရပါတယ်။ထို့ရှိကြတဲ့ပဋိပက္ခကြောင့်နှစ်ပေါင်းများစွာအတွင်းမှာတောင်သိန်းချီတဲ့အရသာများနေရဆွန့်ခွာပြောင်းရွှေ့နေထိုင်ခဲ့ကြရပြီးကရင်ပြည်နယ်တစ်ခုလုံးမှာပြင်းထန်တဲ့စစ်ဘက်ဆိုင်ရာလှုပ်ဆောင်မှုများအရှိကဟုံပြင်းပြင်းနဲ့ဖြစ်ပေါ်လာခဲ့ပါတယ်။ကရင်လူ့အခွင့်အရေးအဖွဲ့ KHRG ဟာ1992ခုနှစ်ကစပြီးကရင်ပြည်နယ်အတွင်းမှာလူ့အခွင့်အရေးအခြေအနေများကိုစောင့်ကြည့်ခဲ့ပြီးအရေးကြီးတဲ့အဖြစ်အပျက်များမှာချက်လက်ခံရလေရှိတဲ့ရွာသားများနဲ့ဒေသခံပြည်သူလူထုများရဲ့အသံကိုမိမောင်းထိုးဖော်ပြပေးပါတယ်။ကရင်လူ့အခွင့်အရေးအဖွဲ့ဟာမြန်မာပြည်အရှေ့တောင်ပိုင်းကအတ္တမဖြစ်အားပေးခိုင်းစေခြင်း၊မြေမြုပ်မိုင်း၊ပြည်တွင်းရွှေ့ပြောင်းနေထိုင်သူများအရေး၊လိမ်မှုအခြေပြုအကြံဖတ်ခြင်း၊မြင်ပတ်နှိပ်စက်ခြင်း၊တပ်ဖြတ်ခြင်းနဲ့တခြားချိုးဖောက်မှုများကိုလူ့အခွင့်အရေးမှတ်တမ်းတင်ပြုစုခြင်းနဲ့ပတ်သက်ရင်ယုံကြည်ရတဲ့အရင်းအမြစ်တစ်ခုအနေနဲ့နိုင်ငံတကာကတိမှတ်ပြုခြင်းခံရပါတယ်။ပြီးတော့ကောက်တယ်။တယ်ကိုမသတ်မှတ်ကေလူခွေအဖွဲ့ဟာပြစ်ခတ်တိုက်ခိုက်မှုရက်စဲရေကာလအတွင်းတပ်မတော်နဲ့နေချားဆောင်တပ်တို့ရဲ့စစ်ဘက်ဆိုင်ရာတိုးချဲ့လှုပ်ဆောင်မှုနဲ့ပတ်သက်တဲ့ရသားတွေစီကအစီရင်ခံစာများစွာကိုရရှိခဲ့ပါတယ်။ဒီရုပ်သံမှတ်တမ်းကိုအစီရင်ခံစာနဲ့အတူဖြန့်ဝေခြင်းဖြစ်ပါတယ်။ယူရချက်ကတော့တပ်ဆိုင်ရာအာဏာပိုင်များကိုလူအခွင့်အရေးချိုးဖောက်မှုအခြေအနေများနဲ့ဒေသခံလူထုမှဖော်ပြတဲ့စစ်ဘက်ဆိုင်ရာတိုးချဲ့လှုပ်ဆောင်မှုများကြောင့်စိုးရိမ်ပူပန်ရမှုများကိုသိရှိစေရန်နဲ့အရေးယူဆောင်ရွက်ဖို့အားပေးရန်ဖြစ်ပါတယ်။2012ခုနှစ်ဇန်နဝါရီလမှာ KNU နဲ့မြန်မာအစိုးရတို့ဟာပနမအပြစ်ခတ်ရက်စရေးသဘောတူညီချက်စာချုပ်ကိုသတ်မှတ်ရေးထိုးခဲ့ပါတယ်။ပြီးနောက်2015ခုနှစ်အောက်တိုဘာလမှာလက်နက်ကိုင်အဖွဲ့အစည်း15ခုထဲက KNU အပါအဝင်အဖွဲ့အစည်း10ခုနဲ့မြန်မာအစိုးရကြားမှာတလိုင်းငံလုံးဆိုင်ရာအပြစ်ခတ်ရက်စရေးသဘောတူညီမှုရရှိခဲ့ပါတယ်။2012ခုနှစ်နဲ့2015ခုနှစ်တို့မှာရင်ချင်ရေးလက်မှတ်ရေးထိုးခဲ့တဲ့အတွက်ဒေသတွင်အခြေအနေဟာဒီဘူးရအဖြစ်တိုးတက်မှုရှိပေမဲ့လည်းဆက်လက်ဖြစ်ပွားနေတဲ့စစ်ဘက်ဆိုင်ရာတိုးချဲ့လှုပ်ဆောင်မှုများနဲ့ပတ်သက်တဲ့အခက်အခဲပြဿနာများကိုဖော်ပြထားတဲ့အစီအစဉ်များကိုကရင်လူ့အခွင့်အရေးအဖွဲ့မှဆက်လက်ရရှိနေပါတယ်။အကိုဝါနေတော့ကိုချဲ့ရဲခေါ်ပါခေါ်နေကလူ။စစ်ဘက်ဆိုင်ရာတိုးချဲ့လှုပ်ဆောင်မှုများကိုအနက်အဓိပ္ပာယ်ဖွင့်ဆိုခြင်း။ယခုတင်ပြချက်မှာစစ်ဘက်ဆိုင်ရာတိုးချဲ့လှုပ်ဆောင်မှုများဆိုသည်မှာစီရင်နဲ့ပတ်သက်သည့်ဟုရွာသားများထင်မြင်ထားတဲ့လှုပ်ဆောင်ချက်အားလုံးကိုဆိုလိုပါသည်။အပြစ်ခတ်ရက်စရေးကာလအတွင်းမှာတပ်မတော်နဲ့နေချားဆောင်တပ်တွေကသူတို့ရှိနေတဲ့တပ်စခန်းများကိုပြုပြင်ခြင်းတိုးချဲ့ခြင်းများပြုလုပ်ပြီးရွာသားများနေထိုင်လုပ်ကိုင်စားသောက်နေတဲ့နေရာနာမှာတပ်စခန်းအသစ်များတည်ဆောက်ကြတာကိုရွာသားများမှတွေ့မြင်ရပါတယ်။အဲအဝစီပေါ်ကြတော့မလား သူတို့တွေကတပ်စခန်းတို့ပို့ပြီးခိုင်ခန့်အောင်ပြုပြင်ကြတယ်ပြခဲ့ရစေနောက်ပိုင်းမှာသူတို့ရဲ့တပ်စခန်းတွေကပူပြီးကောင်းမွန်လာတော့ကိုကျမတို့ဖြတ်သွားဖြတ်လာလုပ်တဲ့အခါမှာလှမ်းမြင်နေရတယ်လေအပြခဲ့ရစေပြီးနောက်ပိုင်းကျွန်တော်တို့ခေပူကြီးရွာအုပ်စုမှာတပ်စခန်းတွေပြန်ဆောက်တာမရှိသေးဘူးဒါကြောင့်ကျွန်တော်တို့အတွက်တော့အခွင့်အလမ်းဘာမှမပွင့်လာဘူးလို့ပဲပြောရမှာပေါ့ကျွန်တော်တို့ရဲ့ကြီးရွာအုပ်စုထဲမှာဆိုရင်တပ်မတော်တပ်စခန်း၄နေရာရှိတယ်လေပထမနေရာကတပ်မဟာနေနဲ့ကျွန်တော်တို့ကြီးရွာအုပ်စုကြားကထီထောဆိုတဲ့နေရာဖြစ်တယ်ဒုတိယနေရာကတော့စော်ဒီလမ်းပေါ်ကခေါ်တော်ခုဆိုတဲ့နေရာဖြစ်တယ်။တတိယနေရာကတော့တမေတော်ခုဒေသကတမေထာဆိုတဲ့နေရာဖြစ်ပြီးစတုထနေရာကတော့ခေပူဒေသကဆာလော်ကျိုးဆိုတဲ့နေရာဖြစ်တယ်။ကျွန်မမြင်ရတဲ့အပြောင်းလဲတွေအရဆိုရင်ကျွန်မထင်တယ်ရေရှည်တည်တဲ့နဲ့ငြိမ်းချမ်းရေးရဖို့ဆိုတာမလွယ်ဘူး။အကြောင်းရင်းကတော့မြန်မာဆူရကနိုင်ငံတော်ကိုအုပ်ချုပ်နေတဲ့အုပ်ချုပ်မှုပုံစံပဲ။သူတို့ကနိုင်ငံကိုကြီးကြပ်ကွက်ကွဲတယ်ဒါပေမဲ့တပ်မတော်တပ်ဖွဲ့တွေကိုသူတို့မဖယ်ရှားပစ်ဘူးဒါကြောင့်ကျမအနေနဲ့ကတော့စစ်မှန်တဲ့ငြိမ်းချမ်းရေးကိုရရှိဖို့မယုံသေးဘူးရွာသားတွေကဒီအပြစ်ခတ်ရက်စရေးနဲ့ပတ်သက်ပြီးစိတ်ကြင်နတ်မှုမရှိကြဘူးလေဥပမာပြောရမယ်ဆိုရင်ကျွန်တော်တို့ရဲ့ခေါင်းဆောင်တွေဖြစ်တဲ့ KNU ကသူတို့တပ်စခန်းနေရာဖယ်ခန်းတယ်ဒါပေမဲ့သူတို့မဖယ်ဘူးသူတို့ရဲ့တပ်စခန်းတွေတော့ပြန်ပြီးပြုပြင်မိုးမှန်လိုက်ကြသေးတယ်လေဒီမှာကအနည်းဆုံးတပ်စခန်းကမုတ်လို့ကြိုးတက်ဖြစ်တယ်အဲ့ဒီတက်ကိုကျွန်တော်တို့လမ်းမှာသွားရင်းလာရင်တွေ့နိုင်ပါတယ်အရင်ကဆိုရင်အဲ့ဒီတပ်စခန်းကရိုးရိုးတပ်စခန်းလေးပဲဒါမှအခုသူတို့အသစ်ပြင်ဆင်လိုက်ပြီးတပ်စခန်းကိုအင်္ဂလိပ်တွေနဲ့အခိုင်အမာစောင်းလိုက်တယ်အဲ့ဒါကြောင့်တက်ကပူပြီးခိုင်မာပြီးပူကြီးလာတယ်2015ခုနှစ်နောက်ပိုင်းမှာသူတို့ဖုန်းတာဝါတိုင်တွေတက်စခန်းထဲမှာထောင်ထားတယ်။ရွာသားတွေအတွက်ဒါဟာကြီးမားတဲ့စိုးရိမ်မှုတစ်ခုပဲ။ဒီလေးတွေကတော့သူတို့ရဲ့ပြစ်မှတ်အပ
ဖြူရောင်တမတော်ကမြန်မာနိုင်ငံအရှိတောင်ပိုင်းကျွရွာများရဲ့အနီးတဝိုင်းနဲ့ရွာသားတွေရဲ့မြို့ပေါ်မှာစစ်ရေးလက်ချက်မှုများစစ်တပ်များပြည်တဲ့အပေါ်ရွာသားများအနေနဲ့သူတို့ရဲ့စိုးရိမ်မှုများကိုဖော်ပြခဲ့ပါတယ်။၂၀၁၉ခုနှစ်ဇန်နဝါရီလ၁၉ရက်နေ့မှာဝင်းကျင်းမြို့နယ်ဒုပလာရခိုင်မှာမြန်မာတမတော်အမှတ်၃၁၀ချင်းမြန်တပ်ရင်းကလက်နက်ကြီးပစ်ခတ်မှုတင်ဒဏ်များကိုနှစ်ရောညပါပြုလု
အမှတ်၃၁၀ချင်းမြန်တက်ရင်ဖြစ်ပါတယ်။ညအချိန်လက်နက်ကြီးအမြောက်ပြက်ခတ်မှုမှတပ်ပေါ်လာတော့အလင်းတန်းဖြစ်ပါတယ်။သူတို့အရင်ကားဆိုတစ်ခါမှတင်နန်းကိုညအချိန်မလုပ်ဖူးဘူးခုရသားတို့ဥမှဖော်ပြပါတယ်။ညကြီးတဲ့တွင်မြုံနံထားတဲ့မပေါက်ွယ်သေးတဲ့လက်နက်ကြီးခြံဖြစ်ပါတယ်။အမှတ်၃၁၀ချင်းမြန်တက်ရင်မှပြလွတ်လိုက်တဲ့လက်နက်ကြီးခြံနားတဲ့ရသားတို့ဦးရဲ့ဒူးရင်းပင်နဲ့
Pemain Yekane lana tu tempoh cing hal eh, pelajar itu soyan bukan sih eh, nak tak sebab saya lusa mudi apa barai. Turut juga mera sana Yekane lene kian tu susah tempoh dari lama ni jalan le. ก็จะเอาสิ่งนั้นเสียแล้วใช่ไหมแต่ขาดเลยอยู่ตาเรียวตัวเรียกกูไปงานมีอะไรเนี่ยยังขาดเต็มปุ่ยยันตัวเล็กต้องใครเนี่ยแต่มันว่ายังขาดมีอะไรอยู่ที่มันเต็มปุ่ยเลยใช่ไหมแต่ขาดเลยยังขาดเต็มปุ่ยราคาตลาดละจานเนี่ยไปจะอยู่อะไรนี่มาแต่มันรอจะพูดมีอะไรกินอะไรจริงแต่เปล่าจริงมีอะไรปัตตาบียาตาลีก็ตัวเรียกมีมีอะไรกูติดยาเข้าไปเลยซึ่งมาที่นั่นว่ากันเนาะซึ่งจะมาเนี่ยเฉลี่ย มาสุดยอดว่าพี่ขายยาเสพติดสูบกันเดียวโอ้นับปีเฉยๆอยู่จริงจะขายไม่รู้ที่ไหนเลยเนาะอยู่จริงมุที่ชอบเนี่ยเนี่ยมาจากว่าโอ้ลูกชายบุตรมันรู้เรื่องไม่ที่ไหนเลยเจ้าดอนเองเจ้าดอนเลยจะมาพิจารณาการยามาสุยาเรามีบารุยกังซอนนี่พี่เดจะมารู้เนี่ยมีมาเปลี่ยนเจนี่เลยสุดเดือดรู้เนี่ยกูเปลี่ยนตัวบุไม่เป็นสิ่งเนี่ย ในจ้าสาวเดอร์เดอร์มารอเรย์ตัวเนี่ยกูเปลี่ยนตัวสิเช่นเนี่ยตัวเปลี่ยนตัวมาเว้ยจะมารู้พี่ดูเรื่องยิ่งเช่นนี้ไหนมาพี่เดทั้งสองคนเนี่ยสุดท้ายแล้วน้องใบเนี่ยเราอาบีใครสิบุเจ้าเนี่ยตัวจางกูเลยอยากทำยาสูบมาจิ้มยาเข้าไปเลยเกลูกคนยิ่งเพื่อจะดึงเชิดลำยาจ้ะอยากทำยาอันนี้เนี่ยไม่มาแรงเงี้ยสิทำไม่สิช่วยยามยาเรย์ปุ่มลุ้นแล้วสว่าตัวละไหนจังดูสิยาไปเลย ท้าวสังฆาคุณิการีท้าวสัจฉาคุณิท้าวชาวจุ้ยมามีมาบีเสียดดังไหมมาตุจีเรนนักการเพื่อเรียกมาได้เพื่อเรียกขาดเลียบชิบวาเลียชิบาร์เลยแล้วตลอดสัปดาห์บาลานท้าวสัจฉาคุณิจุ้ยมาเบ้ก็กรีเน่มีอาวุธมีอุจจาระอาชาเลมาจีเอวยาร์เดชาวเน่ให้จีจีอาเลสิยิการันเน่มาบุยเน่เมื่อวันที่ตามมาได้เพื่อเอพิบวาเข้าไปเลยแล้วตลอดสัปดาห์บาลามาพิบวาเข้าได้เพื่อเราเมื่อวันมาพิบีแต่เมื่อวันเนี่ยในช้าสังเดาผู้บังพ่วยเนี่ยที่เคบ
ကျွန်တော်တို့ကလည်းဒီအဖြစ်ပွားခဲ့တဲ့လက်နက်ကင်တိုက်ပွဲငယ်တွေကြောင့်လုံခြုံရေးအတွက်ထွက်ပြေးတိရှိအောင်ခဲ့ရတဲ့ရွာသားတွေခြေသားခဲ့ကြရတဲ့လူရှိတဲ့နေအိမ်များကိုတွေ့နိုင်ပါတယ်။2019ခုနှစ်ဇူလိုင်လမှာဒူပလာရခရိုင်ကော့ကရိတ်မြို့နယ်ကော့ကရိတ်မြို့ရှိချောင်းတောင်ရက်ွက်တွင်မှာရှိတဲ့မူလာတန်းကျောင်းရဲ့သူ့မိုးကို M79လက်နက်ကြီးထိမှန်မှုကြောင့်ဖျက်ဆီးသွားခဲ့ပါတယ်။ကြောင်းဝင်းထဲမှာတခြားလက်နက်ကြီးတစ်ခုလည်းပောက်ကွဲခဲ့ပါတယ်။ကံကောင်းထောင်းမှာစွာပဲကြောင်းချင်မရောက်သေးတဲ့အတွက်ကျောင်းသားတူဦးတယောက်မှထိခိုက်ခြင်းမရှိခဲ့ပါ။2019ခုနှစ်အတွင်းဖြစ်ပွားခဲ့တဲ့လက်နက်ကင်တိုက်ပွဲတွေကြောင့်ကော့ကရိတ်မြို့နယ်မှာရှိတဲ့ခြေရွာ၅ရွာကရွာသားအယောက် 1000 စက်တင်ဘာလ2019ခုနှစ်မှာတမတော်နဲ့သူတို့ရဲ့နေချောင်းဆောင်တပ်များဟာခွဲထွက်ဒီခေဘီအဖွဲ့နဲ့တိုက်ခိုက်မှုတွေဖြစ်ပွားခဲ့ပြီးရလက်အနေနဲ့ဒေသခံပြည်သူ၄000ခန့်နေရွှေ့ပြောင်းနေထိုင်ခဲ့ကြပါတယ်။စခန်းများဆောက်လုပ်ခြင်းနဲ့တခါတလေမှာမြေယာများကိုရွာသားများစီကိုငှားပြန်ချဖို့အတွက်ရွာသားတွေရဲ့မြေကိုတင်စီတဲ့အကြောင်းအရာကိုဖော်ပြတဲ့အစီရင်ခံစာတချို့ကိုကရင်လူ့အခွင့်အရေးအဖွဲ့မှရရှ
long chong yi chong pia chen de, ting lu pia de lu, dem roga, mi ya pa shin zi wu, sa pu ba de.
တနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရစေရေးသဘောတူစာချုပ်ဟာလည်းအရှိန်အဟုန်တနည်းဖြစ်ပြီးဖြစ်တဲ့အတွက်ရွာသားတွေလျာမြေကိုပြန်လည်ရရှိမလားမရရှိဘူးလားဆိုတာကိုစောင့်ကြည့်ရမှာဖြစ်ပါတယ်ရွာသားတွေမှာခင်ရင်လူအခွင့်အရေးအဖွဲ့စီကိုပေးပို့တဲ့အစီရင်ခံစာများအရစစ်ဘက်ဆိုင်ရာလုံဆောင်မှုကဆက်လက်၍တည်ရှိနေစေစခန်းများကိုလည်းဆက်လက်ဆောက်လုပ်နေစေခိုင်ခန့်အောင်ပြင်ဆင်နေစေအပြင
ตุรุละยาวเนี่ยอยู่สแกนชะดาเนี่ยอ่ะตะยาวๆไอ้หมี่ปอมาผิดนี่แหละไอ้หมี่ก็ป่าชินชื่อไปแม้เปลี่ยนตองอยู่แล้วไม่ได้หรอกเลย တမန်တော်ကသူတို့စကန်ဆောက်ဖို့လေသူများဆိုင်ခင်ကိုတင်ယူခဲ့တယ်ပြန်တောင်းလဲရတော့မှာမဟုတ်ပါဘူးလေရွာသားများဟာသူတို့ရဲ့ရွာမှာစစ်အာဏာပိုင်များဆက်လက်ပြီးတည်ရှိနေခြင်းကြောင့်လုံခြုံမှုမရှိပါဘူးခံစားရပါတယ်တခါတလေမှာရွာသားများအဖို့တကူအာဏာပြဖို့အတွက်စစ်သားတွေဟာလက်နက်ကိုမစင်မချင်အသုံးပြုပြီးချင်းချောက်တီများလည်းရှိပါတယ်တမန်တော်အရာရှိတယောက်ဟာရက်မှုတဲ့အချိန်မှာ သူရဲ့တနက်ကိုအသုံးပြုပြီးပြည်သူလူထုကိုချိန်ချောက်တီခုရသားများမှာကရင်လူဦးဖွဲ့ရဲ့အဖွဲ့ကိုတင်ပြပါတယ်ချင်းချင်းပြောတာကိုအဲ့ဒီဘုံမှုစေဝေးကသူ့ကိုပြောတယ်ဆိုပြီးစကားများတာများတော့အဲ့ဒီဘုံမှုစေဝေးကသူ့တနက်ကိုထုတ်ပြီးတော့မောင်းတင်ပြီးတော့ရွာသားတွေဘက်ကိုတနက်ကိုချိန်လိုက်တာချိန်တော့အဲ့ထက်ကရွာသားတယောက်ကနေပြီးတော့သူတို့ပြစ်တော့မယ်ဆိုတာသူတည်လိုက်တော့သူ့ကောက်ွယ်နေနေအဲ
ตัวเดิมเดิมมูนี่พี่รอหูคลีดยาวยาวตาเดียวดูเวนันที่ที่มันที่ตีเลยตัวนั้นเนี่ยทุ่งเชียร์เจ้าบ้านมีสีอะไรอยู่ปีตัวอ่ะถ้าเรื่องปีตัวกากุ้งปีถ้าเรื่องต้นนั่นเลยปีตัวพี่หูต้นนั้นมาหมดอะไรอยู่ตัวลูกเราเราไปก้อมเลยต้นนั้นก็บาดต้นนั้นบาดเลยนะปีตัวเบียปีตัวไอ้ตัวจีจังก็คลีดยาวตัวพี่รอไอ้เลิกมาเผชิญชีวิตเดียวกูที่เรามาไปเลยจนเราอยู่ได้เลยท้องสงกรานต์คุณเนี่ยสบายด้วยยาดามยามะจะสักแค่นี้ด้วยต่อย
မြန်မာပြည်အရှေ့တောင်ပိုင်းကိုဆယ်စုနှစ်ပေါင်းများစွာထိခိုက်စေခဲ့တာကတော့မြေမြုပ်မိုင်းများပဲဖြစ်ပါတယ်။မြေမြုပ်မိုင်းထောင်ချင်းနဲ့မြေမြုပ်မိုင်းဖယ်ရှားခြင်းကိုအဟံတာဖြစ်စေခြင်းဟာမြန်မာပြည်အရှေ့တောင်ပိုင်းမှာရှိတဲ့စစ်ပတ်ဆိုင်ရာတိုးချဲ့လုပ်ဆောင်မှုနဲ့ဒါရိုက်ပတ်သက်ဆက်နွယ်နေပါတယ်။မြေမြုပ်မိုင်းနဲ့ပတ်သက်ပြီးသူတို့ရဲ့စိုးရိမ်ပုံမှန်မှုကိုလာ
ကျွန်တော်တို့ကတော့လာလို့ရတာပေါ့မိုင်းအကြောင်းနဲ့ပတ်သက်ပြီးဘယ်လိုလုပ်အောင်မလဲဆိုတာမစဉ်းစားတတ်ဘူးကျွန်မဘာမှလည်းမလုပ်တတ်တဲ့အပြင်မိုင်းတွေကိုရှင်းလင်းပြလို့လည်းမရဲဘူးလုပ်လည်းမလုပ်တတ်ဘူးလုပ်လည်းမလုပ်ရဲဘူးဖြစ်နေတယ်လေဒီမျိုးမိုင်းကြောင့်အလုပ်ခွင့်တော့မသွားရခြင်းသူတို့ရဲ့ဒိဋ္ဌိဆန်တွေတည်ဆုံးခြင်းတော့မဟုတ်ထိခိုက်တဲ့အရာချင်းတို့ကြောင့်ဗသာမြရ
င်ချက်ရှိနေဆဲဖြစ်ပါတယ်ယခုအချိန်မှာတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစေသဘောတူစာချုပ်ချုပ်ဆိုတာတနည်းပြစ်ခဲ့ပြီးဖြစ်ပါတယ်အစိုးရအသစ်တရက်တက်လာပြီးဖြစ်သလို27ပင်လုံးငင်းချင်းညီလာခံရဲ့ပနမအဆင့်လဲစတင်နိုင်ခဲ့ပြီးဖြစ်ခဲ့တဲ့အတွက်တမတော်နဲ့နေချားဆောင်တက်တို့ရဲ့ရခင်ကလူအခွင့်အရေးချိုးဖောက်မှုများအပေါ်တရားမျှတမှုရှိရန်အတွက်စတင်စဉ်းစားရမယ့်အချိန်ဖြစ်ပါတယ်။ရေရှည်တည်နှံ့တဲ့ငြိမ်းချမ်းရေးနဲ့ပြုပြင်ပြောင်းလဲရေးကာလအတွက်ယခုလိုမှုခင်မျိုးတွေကိုမမေ့သင့်ပါ။အောက်ဖော်ပြပါမှုခင်ကတော့ပနမငြိမ်းချမ်းရေးစာချုပ်ချုပ်ဆိုပြီးနောက်ပိုင်းတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစေရေးသဘောတူစာချုပ်မချုပ်ဆိုသေးခင်ကာလ2012ခုနှစ်အလယ်ပိုင်းမှာဖြစ်ပျက်ခဲ့တဲ့ညှဉ်းပန်းနှိပ်စက်ခြင်းနဲ့တပ်ဖြတ်ခြင်းမှုခင်ဖြစ်ပါတယ်။ခင်ဗျားကိုရိုက်တာစစ်သားလားဒါမှမဟုတ်ရွာသားလားစစ်သားတွေသူတို့ကကျွန်တော်တို့သူရှိုးတွေဆိုပြီးဆွဆွဲကြတယ်လေသူတို့ကခင်ဗျားတူလေးကိုရိုက်ပြီးပဲကိုခေါ်သွားကြတာလေပထမတော့သူတို့ကျွန်တော်တို့ကတနေရာထဲမှာအတူတူရိုက်ခဲ့တယ်ခင်ဗျားတူလေးကအခုပဲမှာလဲသူတို့သူ့ကိုရိုက်ပြီးနောက်တမနဲ့မှာသူ့ကိုမြေမြုပ်လိုက်ကြတယ်သူတို့ကဘာကြောင့်ခင်ဗျားတို့ကိုရိုက်တာလဲသူတို့ကျွန်တော်တို့ကိုမယုံဘူးသူတို့ကကျွန်တော်တို့သရှိုးတွေဆိုပြီးပြောတာပဲဘသူရဲ့သရှိုးတွေလို့ဆိုလို့ချင်တာလဲကော်တူးလီရဲ့သရှိုးအဲ့ဒါကြောင့်ခင်ဗျားတို့ကိုရိုက်ခဲ့တာပေါ့ဟုတ်တယ်အဲ့ဒါကြောင့်သူတို့ကခင်ဗျားတို့လေးကိုရိုက်လို့တည်ဆုံသွားတာလားဟုတ်တယ်သူအသက်ခံလိုက်ရတယ်သူတို့ဘာနဲ့ရိုက်တာလဲတနနဲ့လားဒုံးနဲ့လားသူတို့ကန်တယ်ပြီးတော့ဒုံးနဲ့လည်းရိုက်တယ်
ลูอินอาบะเนี่ยเอาล่ะสิแหละคนเนี่ยดามาไม่เข้าสิอ่ะตูรู้นามเหรอฤกูตีล่ะตีอ่ะไม่รู้ လက်နက်ကင်တပ်ဖွဲ့များမှဤစီတက်ခံမြန်သည့်ညီချားရေးရရှိရေးအတွက်အထူးသဖြင့်တပ်မတော်နှင့်နေချားစောက်တာများသည့်တိုက်ပွဲပြစ်ပတ်ခဖြစ်ပွားသည့်ဒေသအတွင်းစီးရေလှုပ်ဆောင်မှုများလိုအပ်ရတတ်သွားရန်စတင်ပြုလုပ်ရပါမည်။ဤဆိုလိုခြင်းသည်အထူးသဖြင့်ကြေးရွာနှင့်ရွာသူရွာသားများအသက်မွေးဝါကြောင့်ပြုလုပ်သည့်ဒေသများနှင့်နှီးသောစစ်တပ်နှင့်တပ်စခန်းများပြလည်ဖိစားပေးခြင်းစသည်တို့ပါဝင်ပါသည်။ တို့နေသူမြန်မာနိုင်ငံစစ်တောင်ပိုင်းတွင်စစ်ဆန်ရာစောက်ဦးများစောက်လို့ရရွေပြီးပြုလုပ်တော်မူရာသိမ်းဆည်းမှုများကိုချက်ချင်းရပ်တပ်ပေးရလဲပါဝင်ပါသည်။ရခိုင်နှင့်လက်ရှိအချင်းတိမြန်မာသိမ်းဆည်းခြေခံရသောရွာသူရသားများအားသိမ်းဆည်းခဲ့သည့်မြန်မာများကိုပြန်လည်ပေးအပ်ခြင်းနှင့်တရားမျှတပြီးလုံလောက်သည့်နေနိုင်ခြင်းများပေးအပ်ရန်မြန်မာနိုင်ငံအစိုးရတပ်မတော်နှင့်နေကြားစောက်တပ်များမှဆောင်ရွက်ပေးရမည်ဖြစ
ဒီမှာဆိုရတမတော်နေကြာဆောက်တန်းနဲ့တိုင်းသားလက်နက်ကန်တပ်ဖွဲ့များမှမိမျိုးမိုင်းအသုံးပြုခြင်းကိုချက်ချင်းရတတ်ပေးရမည်ဖြစ်ပါသည်။ ဤဆိုလိုချင်းသည်မြို့မြိုင်းများကိုစနစ်တကျဖန်ဆာဆီလေးချင်းမပြုတ်လို့မီတိုက်ဆိုင်ရာတိုက်ဝန်ရှိသူများဥပမာတိခဏိနိုင်သောသူများတာဝန်ရှိသူများနှင့်အနာပိုင်များအားလုံးကိုလေးနက်သောတွေ့ဆုံဆွေးနွေးမှုများပြုလုပ်ရပါမည်ဖြစ်ပါသည်။ Luna lo que da de chorar